မင်္ဂလာပါကျွန်တော်ဒေါက်တာဒေးဗစ် join ပါကျွန်တော်တို့ Prophetic Revolution Mini ဆူရနေကြိုးဆိုပါတယ်ကျွန်တော်မကြာခင်မှာ April 22ရက်နေ့မှာကျွန်တော်တို့စမယ်ဒီ online ကနေသင်တဲ့အစီအစဉ်ပေါ့နော်ဘုန်းတော်ကျောင်း Glory School ပေါ့ဘုန်းတော်ကျောင်းနဲ့ပတ်သက်ပြီးဘာတွေသင်မလဲဘယ်လိုလဲဆိုတဲ့အချက်လက်တွေပေးထားပြီးသားဖြစ်ပါတယ်အဲ့တော့ဟိုဒီကျောင်းကိုတက်ဖို့ဘာတွေလုပ်မလဲဆိုတာကိုကျွန်တော်ဒီ video clip မှာပြောမှာဖြစ်တော့ကျောင်းအရင်အရေးကြီးလို့တေးချမှတ်ထားစီခြင်းတယ်ပေါ့နော်ကျွန်တော်ပြောသွားမယ့်အဆင့်တစ်ဆင့်ရင်းစရာအရေးကြီးတာဖြစ်ပါတယ်ဆိုတော့နံပါတ်1အဆင့်အနေနဲ့ကျွန်တော်ပြောချင်တာပါလဲဆိုကျွန်တော် Facebook မှာလူတွေကမေးကြတယ်ပေါ့နော်ဒီကြောင်းတက်မယ်ဆိုဘာအရေးချင်းနေလို့မလဲဘာလိုအပ်ချက်တွေရှိမလဲဆိုပဲနံပါတ်1လိုအပ်တာဘာလဲဆိုလို့ရှိရင်တကယ်ကိုသင်ကျင်တဲ့ရိုးရှင်းပြီးတောက်လောင်တဲ့စံဒါပဲလိုတာဖြစ်ပါတယ်ဆိုတော့ဥပမာတချို့တွေကလူငယ်ဟိုဆယ်ကျော်သက်တွေရှိမယ်ပေါ့နော်အမေကအတင်းတက်ခိုင်းလို့တက်တာပဲပါတယ်ကျွန်တော်တို့အဲ့လိုမဖြစ်စေချင်ပါဘူးဘာလို့လဲဆိုရင်ကျွန်တော်တို့အတန်းတစ်ခုလူ90ပဲကျွန်တော်ကကန့်တတ်ထားတာအခုတော့မှကျွန်တော်လူ30ဝန်းကျင်လောက်ကစီးရင်သွင်းပြီးသားဖြစ်ပါတယ်ဆိုပထမတည့်ရပဲကျွန်တော်မနေ့ကတင်ရတယ်လူ30ဝန်းကျင်လောက်ကကျွန်တော်ကိုချက်ချင်းစင်းလန်းသွင်းကြတယ်ပေါ့နော်ဆိုလိုတဲ့အဓိပ္ပာယ်ကျွန်တော်တို့လူ90ပဲလက်ခံမှာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်တကယ်ကိုအခုချိန်မှာတကယ်ကိုတင်ကျင်တဲ့လူတွေပဲကျွန်တော်ရှိစေချင်တာဖြစ်ပါတယ်နောက်တစ်ခုကတကယ်ကျွန်တော်တို့အချင်းချင်းညီအကိုပေါင်းတို့မှအချင်းချင်းတွေဖြစ်ပါတယ်ဒီဟာကိုလာတင်တဲ့ခရီးရန်တွေဖြစ်စေနောက်ပြီးရင်တခြားလိလာသူတွေဖြစ်စေမိဘမဆိုတင်လို့ရတာမှန်ပါတယ်ကျွန်တော်တို့အချင်းချင်းတကယ်ရူးရူးရှင်းရှင်းနဲ့ဆက်သွယ်သွားဖို့လိုတာဖြစ်ပါတယ်ဆိုတော့ဥမာတစ်ခါလေးကြာရင်ကျွန်တော်ကမေးတာရှိတာပေါ့ရိုးရိုးလေးပါကျွန်တော်ဟိုအရင် personal ဆန်တဲ့ဟာဘာမှမမေးပါဘူးเนาะနာမည်ဘယ်လိုခေါ်လဲဘယ်ရလဲဘယ်ကနေတက်มาလဲဆိုဒီဟာလေးတွေကျေးဇူးပြုဖြည့်ပေးပါကျွန်တော်တို့ဥမာဘယ်ကနေတက်มาလဲဆိုကျွန်တော်ဆန်တော်ချင်းကြီးအားလုံးပဲအဆင်ပြေမဲ့ဟာတွေကျွန်တော်တို့အခုည9:00နာရီနဲ့17:00နာရီတက်မှတ်ထားတာပေါ့เนาะကျွန်တော်တို့မြန်မာဆန်တော်ချင်းနဲ့ဆိုရင်ဒါကဘာရက်ကပါမဲ့လူတွေသိရမှာမလို့နောက်တော့နောက်ကျွန်တော်တို့အနေနဲ့လည်းဘသူကဒီအတန်းမှာလာထိုင်มาလဲကျွန်တော်သိကျင်တာပြောရအခါကျရင် Facebook မှာဆိုလို့ရှင်တက်ပုတ်အမှန်တည်းမတင်တာလည်းလူတွေရှိတာဖြစ်ပါတယ်ဒါပေမဲ့ဒီအောင်တကယ်တက်မယ်ဆိုလို့ရှိရင် message ကနေဆိုတော့ကိုပုံအမှန်တည်းနောက်ပြီးကိုရဲ့အကြောင်းတချို့အရာလေးတွေပြောချင်တယ်ဆိုတော့ပို့ပေးလို့ရပါတယ်နောက်နံပါတ်1အချက်ကကျွန်တော်မှားချင်တာပါလဲဆိုတော့ကောင်းတဲ့ internet connection လိုတာဖြစ်ပါတယ်ဘာလို့လဲဆိုရင်ကျွန်တော်တို့ connection မကောင်းရင်ဒါတင်မွားတကယ်ခတ်ပါတယ်ဟိုမှာ Viber တို့ Messenger တို့ကနေ video နဲ့ကိုမိသားစုဝင်နဲ့ကိုတငယ်ချင်းတွေကိုခေါ်ဘူးလေ video နဲ့ခေါ်လို့ရလောက်အောင်ကောင်းတယ်ဆိုရင်တော့ဒီဒါတက်ဖို့အဆင်ပြေပါတယ်ကိုဗီဒီယိုနဲ့ခေါ်လာအောင်မကောင်းဆိုတော့တကယ်အဆင်မပြေပါဘူးအဲ့လိုအဆင်ပြေမဲ့နေတော့ရှာချင်မို့လို့ပါဒီစနေနေ့မတိုင်ခင်မှာဥမာ internet connection ကောင်းကိုဘယ်လိုလုပ်ရမလဲ internet ပဲ package တွေဝယ်ရမြန်မာနိုင်ငံမှာဖြစ်ဖြစ်ပြပမှာပဲဖြစ်ဖြစ်ကောင်းအောင်လုပ်လို့ရတဲ့နည်းလမ်းတွေရှိပါတယ်ဆိုတော့ကျွန်တော်ဆူတောင်းပြီးတကယ်တမ်းရှာဖွေသွားမှာတချို့ကလည်း wifi ရှိမယ်တချို့ကလည်းကွက်ကို package တွေပေါ့နော်ကျွန်တော်တို့ဝယ်ရမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ပြောချင်တာကျွန်တော်တို့ဒီကတက်မယ်ဆို message တို့မဟုတ်နံပါတ်3အနေနဲ့ကြော်ပြတာ message တို့မဟုတ်ကျွန်တော်တို့ဖုန်းနဲ့ရုံးဖုန်းနဲ့ဆက်သွယ်ပေးပါနောက်တစ်ခုကဘာပြောချင်လဲဆို Facebook group ကျွန်တော်တို့ဖွဲ့တာပါတယ်ဘုန်းတော်ကျောင်းဆိုတော့အဲ့မှာ join ဆိုတဲ့ club ကိုပါဝင်မယ်ဆိုတဲ့ club ကို join ဆိုတဲ့ဟာကိုနှိပ်ပေးပါဆိုတော့တချို့တွေကြတော့ပေါ့နော်ဒီ Facebook group မှာ join ဆိုလာနှိပ်တာရှိတယ်ဒါပေမဲ့ကျွန်တော်တို့ဆောနာပြောတဲ့နံပါတ်3ကိုမလုပ်ထားဘူးနံပါတ်4ကိုတန်းရောက်သွားတယ်လာနှိပ်လိုက်တယ်နံပါတ်3မှာပြောတဲ့ဒီ message ပို့ပေးပါဒါမှမဟုတ်ဖုန်းခေါ်ပေးပါဆိုတာမလုပ်ထားဘူးမလုပ်ထားတော့ကျွန်တော်ကလက်ခံမလားမခံမလားမသိဘူး။ဥမာဆိုလိုချင်တာ Facebook မှာ group တွေအများကြီးရှိတယ်။ဒီတိုင်းပဲ share တွေ့လို့နှိပ်လိုက်တာလား။ဒီเจ้าဘာမှမလိလာပါနဲ့ဒီလိုနှိပ်လိုက်တာလား။ဒါမှမဟုတ်တကယ်တက်ချင်လို့ပဲနှိပ်တာလားဆိုတော့မသိရအောင်ဖြစ်တဲ့အကြောင်းမလို့အမှနံပါတ်3ကိုမကျော်သွားစေချင်ကျွန်တော်တို့ message ပို့ပါကျွန်တော်တို့ဟိုဖုန်းဆက်ပါ။ဆိုတော့တခခုလုပ်ပေါ့နော်။နောက်ပြီးလို့ရှိရင်နံပါတ်4အနေနဲ့တော့ Facebook group ထဲမှာပါလိုက်ပါ။ဘာလို့ Facebook group ထဲမှာပါဖို့လိုလဲဆိုရှင်ကျွန်တော်တပတ်သင်မဲ့သင်ခန်းစာတွေကိုမြန်မာလိုကျွန်တော် notes နဲ့အမှတင်ပေးမှာဖြစ်ပါတယ်။နောက်တစ်ယောက်နဲ့တကယ်ဆက်သွယ်လို့ထိတွေ့လို့ရတဲ့နေရာဖြစ်ပါတယ်။အဲ့တော့ notes တွေလည်းယူဖို့ဖြစ်ပါတယ်။အမှလို့အရေးကြီးပါတယ်။နောက်တစ်ခုကနောက်တစ်ဆင့်အနေနဲ့ကတော့နံပါတ်5အနေနဲ့တော့ Zoom application Zoom software လို့ခေါ်တယ်။အဲ့ဒါကိုကျွန်တော်တို့သင်မဲ့အသုံးပြုမဲ့ပစ္စည်းတွေမှာထည့်ထားဖို့လိုပါတယ်။ဆိုလိုချင်တာက laptop နဲ့ computer နဲ့သင်မဲ့လူကကွန်ပျူတာ laptop ထဲမှာထည့်ထားဖို့လိုတယ်။ဖုန်းနဲ့သင်မဲ့လူကဖုန်းထဲမှာ download ဆွဲထားဖို့လိုတယ်။ဆိုတော့ internet ကနေကြိုပြီး download ဆွဲရပါအခုလျာဆွဲရပါ။အဲ့ဒီ Zoom ကိုဘယ်လိုဆွဲရမလဲဆိုရင်အခုဒီ video clip ပြီးရင်နောက်လာမယ့် video clip မှာကျွန်တော် link နေပေးထားပါမယ်။ computer နဲ့သုံးမဲ့လူကဘယ်ကနေဆွဲရမလဲ။ Android phone နဲ့သုံးမဲ့လူကဘယ်ရလဲ။ iPhone နဲ့သုံးမဲ့လူကဘယ်ရလဲဆိုတော့ကျွန်တော်ပို့ထားပေးပါမယ်။ကျွန်တော်ကတော့ computer ကိုတော့ပို့ကြိုက်တယ်။ဘာလို့ဆိုတော့ကြည့်ရတာပို့ကောင်းတာ哦။ဒါဟိုကျွန်တော်တို့ပြောတာပါ။ဟိုဒီကနေသင်မဲ့လူတွေကကိုကြိုက်တဲ့ဟာသုံးလို့ရတယ်။တကယ်လို့ computer အဆင်မပြေဘူးဆိုလဲ phone နဲ့သင်လို့ရတယ်ကိစ္စမရှိဘူး။ဆိုတော့ဒီ zoom obligation ဟာဆိုလို့ရှိရင်ဒီလိုမျက်နှာချင်းဆိုင်တွေ့ရတယ်လို့ပဲကျောင်းသားတွေအားလုံးကတော့သင်မဲ့ကျွန်တော်အားလုံးကဒီလိုမျက်နှာချင်းဆိုင် video နဲ့တွေ့နေရပြီ။တယောက်ချင်းစီတင်လို့ရတယ်ဆွေးနွေးလို့ရတယ်ကျွန်တော်က2နာရီမှ1နာရီခွဲလောက်ကိုတင်ပြီး9နာရီခွဲလောက်မှအမေးဖြေကဏ္ဍတွေကိုဖွင့်ပေးမှဖြစ်ပါတယ်ဆိုတော့အဲ့ဒါကြောင့်မလို့ကျွန်တော်တို့ဟိုတက်တည်ခန့်ချက်တွေလည်းကျွန်တော်တို့ဖွင့်ပေးမှတောင်းနဲ့လည်းမိသားဖွဲ့လို့ရအောင်ပေါ့နော်အဲ့ဒါမလို့
zoom application download လုပ်ထားပါနောက်ဆုံးတစ်ချက်အနေနဲ့ဘာပြောမလဲဆိုလို့ရှင်ဆရာစောစောလူဆိုတာဒီចောင်းသားကြီးကလည်းဆိုင်နေဆရာပေါ့เนาะကျွန်တော်ရဲ့ group ministry ကနေဆရာစောစောလူကိုလည်းအဲတယောက်ချင်းစီ Viber နဲ့ဆက်သွယ်စီချင်တာဖြစ်ပါလေ။ကဲလို့ Zoom application ဆွဲရတာအဆင်မပြေဘူး။အဲနောက်ဟိုတခုခုပေါ့နော် notes တွေကိုမတွေးမိဘူး။သူများရဲ့အားလုံးတော့ကျွန်တော်တင်လိုက်တာတွေ့တယ်။ကျွန်တော်တခါလေးဒီ Facebook group ထဲမှာတင်လိုက်တာပေါ့နော်။ဒီမှာចောင်းသား50ရှိမယ်ဆို50လုံးမြင်အောင်ကျွန်တော်တင်လိုက်ပြီပဲ။9လောက်ကမတွေ့ဘူးဆိုဆရာစောစောလို့မေးလို့ရအောင်ဖြစ်ပါလေ။တခါလေးကျရင်အဲဟိုကျွန်တော်ကဟိုဆက်သွယ်တခြားဆက်သွယ်လူလည်းရှိလို့ပေါ့နော်။တယောက်ချင်းစီကျွန်တော် live ကြည့်ဖို့အခက်ခဲရှိမှာဖြစ်ပါ။အမလို့ဆရာစောစောလူကတကယ်ကူညီဖို့အဆင်သင့်ရှိပါလား။အမလို့သူ့ရဲ့ Viber number ကို add ထားလိုက်ပါ +9597974527 ဖြစ်ပါတယ်အပေါင်း9999049698ဖြစ်ပါတယ်ဆိုတော့သူ့ကိုနှုတ်ဆက်လိုက်ပါဆရာစောစောလူဟိုကျွန်တော်ကျမကတော့ဒီဘုံတော်ကြောင်းအခုတက်ဖို့စီးရင်သွင်းထားတဲ့သူပါဆိုပြီးတော့မှဆရာစောစောလူနဲ့ဆက်သွယ်လိုက်ပါနောက်တစ်ခုပြောချင်တာကျွန်တော်တို့မြန်မာစံတော်ချိန်9နာရီစတယ်ဆိုပေမဲ့အထူးသဖြင့်ပထမဆုံးချိန်စတက်မဲ့လူက9နာရီမထိုးခင်မိနစ်20နောက်တစ်ချို့ဆိုနာရီဝက်လောက်ပဲဖြစ်ကျူပြီးတော့မှဒီ zoom နဲ့မှဝင်သားစီခြင်းတယ်เนาะ zoom နဲ့ကနေဘယ်လို join ရမလဲကျွန်တော်ကပို့ပေးမယ်ပေါ့เนาะအဲ့ကနေအဲ့နံပါတ်အလေးအတိုင်းနှိပ်လိုက်ရင်ကျွန်တော်လည်းအဆက်သွယ်ရလိမ့်မယ်ကျူပြီးတော့ဘာလို့ဆိုတော့အခုမှအတန်းကနောက်10မိနစ်5မိနစ်ဆောက်ရမယ်အခုမှဖုန်းရှိမှရောက်ပြီးစဖွင့်လည်းလုံးလို့မရဘူးဆိုရင်ဆက်သွယ်ရင်ကျွန်တော်ကပြောပြလို့မရတော့ဘူးဘာလို့ဆိုတော့ကျွန်တော်ကအတန်းစတင်နေပြီဖြစ်ပါတယ်အဲ့တော့အားလုံးလူမြောက်ကြပါစေတကယ်ကျွန်တော်တို့ပျော်ရွှင်စရာမချငင်လေးရင်ထွက်တော့မယ်ကျွန်တော်တို့ကပတ်ပတ်ထားဆိုသလိုအခုမချငင်မှာကျွန်တော်တို့တင်တော့မယ် April 22ရက်နေ့အောင်စပြီးကျွန်တော်တို့တင်တော့မယ်ကျွန်တော်တွေ့ရမှာတကယ်ကိုစိတ်လုံရှားတဲ့တယောက်ချင်းစီကိုကျွန်တော်တို့ကဘာအရက်ကအာဒီမြန်မာနိုင်ငံသားပေါ့နော်မြန်မာနိုင်ငံကနေတချို့ကပြပမှာလုံးလုံးတယ်အမျိုးမျိုးယုံကြည်သူနဲ့တွေ့ရမှာဝမ်းသာပါတယ်တချို့မှုတော်ဆောင်တွေနဲ့တွေ့ရမှာလည်းဝမ်းသာပါတယ်ကျွန်တော်အစီခံဝင်ရတာကိုကျွန်တော်တကယ်ဂုဏ်ယူပါတယ်သင်တို့နဲ့ကျွန်တော်မှာရှိတဲ့စုကြည့်စုသုံးလောင်းဝင်ရတာတကယ်ဂုဏ်ယူပါတယ်သင်တို့နဲ့တွေ့ကိုစောင့်ညွန်နေပါဖျားရှင်ကောင်းကြီးပေးပါစေ